ရှင်ကျမတို့ရဲ့မြမ TV Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ Channel လေးဟာဆိုရင်စယ်ဒီတို့ရဲ့သတင်းများအမှုပညာရှင်တို့၏အတွင်းရေးသတင်းများကိုတင်ဆက်ပေးနေတဲ့ Channel လေးဖြစ်ပါတယ်ရှင်ကျမတို့ရဲ့ Channel လေးကို Subscribe မနှက်ရသေးဘူးဆိုရင် Subscribe နှိပ်ပြီးအားပေးခဲ့ကြပါနော်ဒီနားကခေါင်းလောင်းလေးကိုလည်းတီးပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်မင်္ဂလာပါခင်ဗျာချစ်ပရိသတ်ကြီးတို့အတွက်ကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းရဲ့အကြောင်းလေးကတော့မတော်တဆမှုတစ်ခုကြောင့်မျိုးလုံးထိခိုက်သွားကြောင်းဝမ်းနည်းစွာပြောပြလာတဲ့တရုတ်ဆောင်ကျော်ထက်စော်အောင်ရဲ့အကြောင်းလေးပဲဖြစ်ပါတယ်ခင်ဗျာချစ်ပရိသတ်ကြီးတို့တရုတ်ဆောင်ကျော်ထက်အောင်ကတော့ MRT4 အစီအစဉ်တင်ဆက်သူအနေနဲ့အမှုပညာလောကထဲရောက်လာခဲ့တာလည်းဖြစ်ပါတယ်နော်ကျော်ထက်အောင်ကတော့မြမအိုက်တို့မှာဟော့အနေနဲ့ပါဝင်ခဲ့ပြီးပြည်သက်တွေရဲ့အားပေးမှုကိုရရှိခဲ့တာလည်းဖြစ်ပါတယ်။နောက်ပိုင်းမှာကျော်ထောင်ကကြောင်ညာတွေနဲ့ရုပ်ရှင်စကားကြီးတွေရိုက်ကူးရတဲ့အထိအောင်မြင်မှုတွေရရှိလာခဲ့တာလည်းဖြစ်ပါတယ်ခင်ဗျာ။ဒီကနေ့မှာတော့တရုတ်ဆောင်ကျော်ထောင်ကရိုက်ကွင်းမတော်တဆကြောင့်မျက်လုံးခိုင်းမိခဲ့ပြီးမစိုးရိမ်ရဘူးလို့လည်းစိတ်ပူနေတဲ့ပြည်သက်တွေကိုအသိပေးလာတာလည်းဖြစ်ပါတယ်နော်။အမြန်ဆုံးတက်တာပါလေနော်။ချစ်ပရိသတ်ကြီးတို့အတွက်ကျွန်တော်တင်ဆက်ပေးလိုက်ပါတယ်ခင်ဗျာ